အတူတူပဲတချို့တဝက်စီလို့အမျိုးအစားကတော့နော်ဂုံစင်အောင်28ပါးရှုမှာမှန်တယ်တမျိုးတမျိုးမှရှိတဲ့အရေးအတွက်ကတော့ဂုံစင်အောင်မရှုနိုင်လို့တချို့တဝက်လောက်ပဲရှုနိုင်တယ်လို့ဒီလိုသာမှတ်ပါယုတ်မှာတချို့တဝက်သာရှုနိုင်တယ်လို့အလားတူပါဝေဒနာတင်ညာသင်္ခါရဝိညာဉ်ခေါ်တဲ့နံခန္ဓာ၄ပါးမှလည်းပုံစံတူပါပဲနော်ဝေဒနာက ဝေဒနာအသိစိတ်6ပါးဝေဒနာမျက်စိနာနဲ့လျှာကိုနှလုံးချောက်ထားနာလို့ဖြစ်နေတဲ့ဝေဒနာ6မျိုးအာယုံ6ပါးကိုအာယုံယူပြီးဖြစ်ပေါ်တဲ့ဝေဒနာ6မျိုးသင်္ခါရခန္ဓာစဉ်ဝင်စိတ်တိအမျိုးအစားလဲ6မျိုးပြောနိုင်ပါတယ်နော်အလုံး50ရှိတယ်အသိစိတ်ဝိညာဏတက်ကလည်း6မျိုးအဲ့ဒီအမျိုးအစားကိုတော့ဂုံစင်အောင်ရှုအောင်မှာဖြစ်တယ် တမျိုးတမျိုးမှာဖြစ်ပေါ်တော့တဲ့အရေးအတွက်ဒီဘဝတစ်ခုမှာစကုဝိညာဉ်စိတ်ပေါင်းမရင်မတွက်နိုင်အောင်ဖြစ်နေတယ်အဲ့ဒါဒီဂုံစင်အောင်တော့တာဝကကြီးမရှုနိုင်ဘူးเนาะရှုလိုက်နိုင်တာလဲအနည်းငယ်ရှိမှာမရှုလိုက်နိုင်တာလဲတော်တော်များများရှိလိမ့်မယ်ဒီလိုဆိုလိုပါတယ်ဒီတော့အဲ့ဒီအတိပဲအရာခုနကတာဝကရှိစတုဏ္ဏဓာတုဏ္ဏဧကရိသမေဝသမ္မသိတ္တဝအနိဗ္ဗာန်ဘာဘုံနန္ဒီဆိုတဲ့
ဒီကရေသာမေဝဒဇိတ်တေတကိုသာလျှင်သမ္မသိတဝလက္ခဏာယေသုံးတန်တင်္ဂါရှုဘသုံးတန်ကြကုန်သည်ဖြစ်၍နိဗ္ဗာန်နိဗ္ဗာန်သို့ပဗုဏ္ဏတိရောက်ရှိကြလေကုန်ဤဒီလိုဘာသာပြန်နော်ဒါကြီးလေးပါတို့တွင်ဓာတ်တလုံးလို့ဒီလိုဘာသာမပြန်ရဘူးဒါကြီးလေးပါတို့ဤဒဇိတ်တေတဟုတ်တယ်မလားဒီလိုဘာသာပြန်ဒီလိုဆိုရင် ယုံနံပရမတ္ထအတ္တအလုံးကိုအမျိုးအစားတွေကိုကုန်စီအောင်ရှိရမယ်တမျိုးတမျိုးမှရှိတဲ့အရေးအတွက်ကိုတော့ကုန်စီအောင်မရှိနိုင်ဘူးဆိုရင်ဘာဖြစ်လို့သတုဏ္ဏဓာတုဏ္ဏဣဂရေသမေဝလို့အထက်ကရာကဖွင့်ဆိုနေရပါတယ်လို့ဒီလိုတော့အမေးစရာရှိတယ်ဘာဖြစ်လို့ဓာကြီးလေးပါပဲဖွင့်နေရတယ်လို့မင်းရင်တော့သုတ်တန်ကြောင်းလေးနဲ့ဖွင့်ဆိုပုံအချင်းအရာကိုနည်းနည်းလေးဇာကြောင်းပြန်ပြောမှသဘောပေါက်ခုအ
Nigamula, Banada, Balido, Madog Dambo, Dog Dambo, Gaza, Shida, and Nega, Nabade, Dog Dam Pibar. To Nabade, Dog Dam Pibo, Layaji, a Joyan Gosansi, Gilado. Vesima, we got that divorce, and also Yana, Egan Jane, the Pidome. Bona Lulian, I had. Biri ni go to Paganka on Dam Yau Dole, Biri ni net, and that I shall do the Edward. သာသနာဘုန်းတော်ဝင်ရောက်ပြီးရှင်ပြုလာကြတယ်ဘုရားရှင်ဤသာသနာတော်မြည်၍မြည်မြအနှစ်သာရနှင့်ပြည့်စုံပါသလဲလို့စူဇန်လေ့လာလို့တဲ့သဘောဖြင့်သာသနာဘုန်းတော်ဝင်ရောက်ပြီးရှင်ပြုလာကြခြင်းဖြစ်တယ်သာသနာတော်တွင်တော့ရောက်ရှိလာတဲ့အချိန်ခါမှာမြတ်စွာဘုရားရှင်ဤတရားတွေကိုသင်ယူလိုက်ကြတာညံကလည်းသိအထင်မြင့်တဲ့သူတော်ကောင်းတွေဖြစ်ခြင်းကြောင့်မကြာမီအချိန်ကာလအတွင်းမှာပဲ မြတ်စွာဘုရားဤတရားတွေကိုလွန်လွန်းနဲ့သင်ယူလို့ရတယ်အဲဒီလိုသင်ယူလို့ရတာကိုအကြောင်းပြုလို့ပြီးတော့သူတို့မှာပရိယတ်တိမန္တိတိထောင်လာပြန်တယ်ရှင်ဂေါတမသည်တရားဟောခဲ့သောဧကုပုပ္ပလို့ခေါ်ဆိုအပ်တဲ့ဟောနှစ်ပါးအဋ္ဌိလင်းပုံလင်းနှစ်ပုံလင်းလို့ခေါ်ဆိုအပ်တဲ့လင်းသုံးပါးကံကတ္တကရိယာစသည်ဖြင့်ကတ္တကံကရိုင်းစသည်ဖြင့် ဒါနနာခုနှစ်ပါးဒါတွေကိုကြော်လွှတ်လွန်မြောက်ပြီးသူဟောနိုင်တဲ့စွမ်းအားမရှိပါဘူးသူဟောတဲ့တရားတို့သင်ယူလိုက်ရင်လဲလွယ်လွယ်နဲ့ပဲတတ်တာပဲသိအထင်ကြီးစရာမရှိပါဘူးဆိုပြီးတော့မြတ်စွာဘုရားအပေါ်မှာယုံသိလေးစားမှုတွေယောနေသွားကြတယ်သိပြီးတော့မထီလေးစားတဲ့စိတ်အစဉ်လေးတွေအသင့်အတဲ့ဝင်ရောက်လာကြတယ်ဒီခါမှာမြတ်စွာဘုရားက ဒီရန်တော်ဒီမှာလှန့်ကြည့်လိုက်တော့ဒီမာနကခန့်နေပြီဒီမာနခန့်နေရင်တော့ဒီအရတ္တဖို့ဘယ်လို့မှမရနိုင်ဘူးဒါကြောင့်ဒီဟန်ဒီအရတ္တဖို့ပေါ့ရရင်အတွက်ဒီမာနကိုနှိမ်ချိုးပေးမှတော်တော်မယ်လို့ဒီလိုနှလုံးပတ်ပြီးတော့မြတ်စွာဘုရားကမာနကိုနှိမ်ချိုးခြင်းနဲ့အတွက်မာနဘင်စနတ်ထဘောမာနနှိမ်ချိုးရန်အတွက်ရည်ရွယ်တော်မူပြီးတော့ဒီမူလပရိယာယအတုတ်တံကိုဟောကြားတော်မူခြင်းဖြစ်ပါတယ်
အဲ့တော့အဲ့ဒီလိုဟောကြားလိုက်တဲ့အချိန်ခါမှာမြတ်စွာဘုရားကပထဝီဓာတ်ကိုအန္တဗုဒ္ဓဇင်လို့ခေါ်ဆိုအတ္တပညာမျက်စိယုံနာပရမပညာမျက်စိဂန်းနေတဲ့ဘုဒ္ဓဇင်ကမိုက်တတ်တို့ကတဏှာဆွဲမနာဆွဲဒိဋ္ဌိဆွဲအစွဲသုံးခုဖြင့်ငါလိုသိတဲ့ငါဟာလိုသိတဲ့ငါရဲ့အတ္တလိုသိတယ်အဲ့ဒီလိုသိပုံကိုဟောလိုက်ဟောပြီးတဲ့အချိန်ခါမှာတိခါပုဂ္ဂိုလ်ခုနှစ်ယောက်ပေါ့ အဲ့ဒီအရိယာသူတော်ကောင်းခုနှစ်ဦးကတော့ဒီပထဝီဓာတ်ကိုတဏှာဆွဲမာနာဆွဲအချို့အဝတ်နဲ့သိတယ်ငါပဲငါဟာပဲလို့တော့သိတယ်ဒါပေမဲ့ဒိဋ္ဌိဆွဲအစွဲပြုတ်ပြီးတော့တဏှာဆွဲမာနာဆွဲအချို့အဝတ်နဲ့သိဖို့ဟောပေးတယ်အတိတ်ကကောတဲ့ရဟန္တာအရှင်မြတ်တို့ကြတော့တဏှာဆွဲမာနာဆွဲဒိဋ္ဌိဆွဲအစွဲသုံးခုလုံးပြုတ်ပြီးတော့ဒီပထဝီဓာတ်ကိုပထဝီဓာတ်အနေနဲ့သိဖို့ဟော တဖန်တတ္တကတအမိယတော်မူတဲ့ဘုရားရှင်တို့လည်းတဏှာဆွဲမနာဆွဲဒိဋ္ဌိဆွဲအစွဲသုံးခုပြုတ်ပြီးတော့ပဲသိဖို့ကိုဆက်ပြီးဟောပြီးတယ်ပထဝီဓာတ်မှာဟောသလိုအဘောဓာတ်မှာဆက်ဟောတယ်ပုံစံတူပဲဒီဇောဓာတ်ဝါယောဓာတ်ဒီမှာလည်းပုံစံတူဆက်ဟောတယ်ဟောလည်းပြီးတော့ဒီသာရောအစဉ်ကဓမ္မဒိဋ္ဌာနအဘိင်္ဂကနေပုဂ္ဂလဒိဋ္ဌာနအဘိင်္ဂပဲပြောင်းသွားတယ်ပရမတ္ထတသတ္တေကိုဟောနေရာ
Lurigo Nadego Biomarego Sadi, a sense of Mess of Yati, and a Buddha Zinica, Danazo, Manazo, Didizo, Sodungu, Dibo. Think up Bogo, Ria Bogo Rega. Didizo, Biobi, Danazo, Manazo, a show when a Dibo. Adeka Yana, a Shemiadi, got Danazo, Manazo, Didizo, Sodungu, Biobi, Dibo. Tada got a fiasin to lay. Danazo, Manazo, Didizo, Sodungu, Biobi, Dibo, Nego, Mess of Yasins, and Sabi, Hobby. ဘာပေါ်လာလဲမြတ်တနာတကုကဘာပေါ်လာလဲမြတ်တနာတကုကဒီပုဂ္ဂိုလ်လေးမျိုးတော့ပေါ့အခုပုဒ်ဇင်းရဲ့တိခါရဲ့အတိခါရဲ့တထာဂတရဲ့ပုဂ္ဂိုလ်လေးဦးဒီပုဂ္ဂိုလ်လေးဦးတို့ဒီဓာတိလေးပါးနဲ့ပတ်သက်လို့ဒါလျှင်ဒီလိုအတိညာကိုဟာချက်ရှိတယ်တခြားတခြားပရမတ္ထတသားတွေနဲ့ပတ်သက်လို့ဒီလိုအတိညာကိုဟာချက်မရှိတော့ဘူးလားဆိုတဲ့ဒီပြဿနာပေါ်လာတယ် အဲ့ဒီပြဿနာကိုအထက္ကဒဆရာတော်ကမူလဗန္ဒတာအထက္ကဒပထမအတွဲဇာမျက်နှာ32မှာအရှင်မကိစီမထေမြတ်ချက်မှတ်ပေးထားတော်မူတဲ့နိတိပါဠိတော်ကြီးမှာလာရှိတဲ့လက္ခဏာဟာရနိတိနိကိုထုတ်ဆောင်ပြီးတော့ရှင်းလင်းထားပါတယ်နော်ဘုဒ္ဓံမိဧကတမေယေဓမ္မဧကလက္ခဏာတေနဘုဒ္ဓဗုန်တိသဗ္ဗေဣတိဟုတ်သောလက္ခဏောဟာရောဒါက နိတိမှာနိတိပါဠိတော်မှာရှင်မကိစီကစာပေယူဆဖို့နဲ့ပတ်သက်ပြီးချက်မှတ်ပေးထားတဲ့လက္ခဏာဟာရနိတိနိကိုအစည်းကမ်းတစ်ခုပဲဒီအစည်းကမ်းလေးကဘာပြောတာလဲလက္ခဏာချင်းတူနေတဲ့တရားတွေတဲကပရမတ္ထအတ္တတခုကိုဝိပဿနာဘာဝနာကမ္မဋ္ဌာန်းရှုပသုံးသပ်ဖို့ရန်ဘုရားရှင်ကထုတ်ဖော်ပြီးဟောကြားခဲ့ရင် လက္ခဏာချင်းတူနေတဲ့ကျမ်းတဲ့ပရမတ္ထတသားတွေမှာလဲမဟောတော့လဲအလားတူပဲပေါင်းယုံပြီးတော့ဝိပဿနာရှုရမယ်လို့ဆိုလိုတယ်လို့ဒီလိုမူချပေးထားတယ်။ဘာဖြစ်လို့လဲ။ဘုရားရှင်ဒီလက္ခဏာချင်းတူလို့တချို့တချို့နေရာဒီမှာပေါင်းစုပြီးဟောသွားတယ်။အဲ့ဒီနည်းအရတတဝတိနာယတမစတုတုဘုဒ္ဓေတုဂိဒေတုဥပါဒါရူပံမိဂိဒမေဝဘောတိရူပလက္ခဏာအနတ္တိတတ္တာဟောဒီလိုဖွင့်တာ။ ဘာပြောလဲအဲ့ဒီလက္ခဏာဟာရနိတိနိရဲ့အစွမ်းအဖြစ်တဲ့ဓာတိလေးပါးတို့ကိုထုတ်ဆောင်ပြီးဟောကြားပြီးယူလိုက်ရင်ဥပါဒာယုတ်ဒီမှာလဲထုံးနီး၎င်းလို့ပဲအလေလားတူယူရတယ်ဘာဖြစ်လို့လဲဥပါဒာယုတ်ဒီလဲရုပ္ပဏလက္ခဏာကိုကြော်လွှမ်းနိုင်တဲ့စွမ်းအားမရှိဘူးဒါဘူရိယုတ်ဓာတိလေးပါးဒီရုပ္ပဏဖောက်ပြန်တတ်တဲ့သဘောလက္ခဏာရှိတယ်လို့ ဘုရုပ်ဓာတ်ကြီးလေးပါးဒီရုပ္ပဏဖောက်ပြန်တတ်တဲ့သဘောလက္ခဏာကိုကြော်လွှမ်းနိုင်တဲ့စွမ်းအားမရှိကြဘူး။ဒါကြောင့်လက္ခဏာချင်းတူလို့မြတ်စွာဘုရားကပေါင်းပြီးဟောသွားတာ။ဒီတော့ဓာတ်လေးပါးကမှာဆိုလိုရင်းကတော့ဓာတ်ကြီးလေးပါးမှာခုနကပုဂ္ဂိုလ်လေးဥဒ္ဒိညာကိုဟာချက်ရှိတယ်လို့ဥပါဒါယုတ်23လေးမျိုးမှာလဲပုံစံတူပဲအဋ္ဌညာကိုဟာချက်ရှိတယ်။ဘယ်လိုကဟမလဲ။ပုထုဇဉ်တွ
အဲ့ဒီကရဟန္တာအရှင်မြတ်တွေကြတော့တဏှာဇမနာဇောဒိဋ္ဌိဆိုအစွတ်သုံးခုလုံးပြုတ်ပြီးတော့ယုတ်တရားအစုအပုံစတဲ့အနေအဖြစ်ဒီမှာယုတ်တရားအစုဘုံလို့ဒီမှာအကြောင်းတရားအစုဘုံလို့ဒီမှာအနေစာတရားအစုဘုံဒုက္ခတရားအစုဘုံအနတ္တတရားအစုဘုံလို့ဒီမှာဟုတ်နော်တဏှာကတာဘုရားရှင်တို့လည်းထုံနည်း၎င်းပဲအစွတ်သုံးခုလုံးပြုတ်ပြီးတော့ပဲဒီမှာဒီလိုဆိုလိုပါတယ်ဒါတော့အဲ့ယုတ်တရားမှာဓာတ်
ခန္ဓာ၅ပါးတက်ကရူပခန္ဓာတစ်ခုကိုထုတ်ဆောင်ပြီးဟောလိုက်ရယ်။ကြံနေတဲ့ခန္ဓာ၅ပါးလည်းပုံစံတူပဲယူရတယ်။ဘာကြောင့်လဲ။ခန္ဓာ၅ပါးလုံးဒီဝရကလက္ခဏာဒုသတမလက္ခဏာရှိကြတယ်။အဲ့ဒီလက္ခဏာကိုကြော်လွှမ်းနိုင်တယ်ဆိုတာမရှိကြဘူး။ဆိုလိုရင်းကယုတ်တရားတွေဖောက်ပြန်ရင်လည်းတရားတွေတည်ကြည်ပစ္စည်းတယ်။ဒါကြောင့်ဒီယုတ်တရားကြီးဒီလူသတမတူပဲ။ဝေဒနာဖောက်ပြန်
ya khan na nga ba lung ko ba tin chung pi lo yu ya ba de da jaw anagana sya do ka samyet na 33 ja do yinrupa mukhena tinkhara wuddu ka minnyana wuddawa so pi lo yodiya ko udde pi lo myat swa pya di tinkhara lo kho so at de dukkha desa tiya tamuriya desa tiya ai tiya di apo nai tiya chi ne de ကံကုန်အောင်သိတယ်ခုပဲကံရအောင်သိတယ်နိဗ္ဗာန်ဆိုတာထမကံရအောင်သိတယ်ကံကုန်အောင်သိတယ်ဆိုတာကဘာလဲအနဝသေးတာတော့ပရိညာတန်အကျွဲ့အကြံမရှိဂုံစင်အောင်သိတော်မူတယ်နော်နာဝကရိကအကျွဲ့အကြံမရှိဂုံစင်အောင်မသိကြဘူးမသိတဲ့အတွက်ဘာဖြစ်လဲဗုဒ္ဓနာဟိသာဝကေဟိတတ္တိကိဉ္စာပိတေနတေနာမဂေနာကိလေသာပဟာနေ ဘုရားရှင်တို့နဲ့သာဝကတွေနှိမ့်ဆန်ကြည့်လိုက်မယ်ဆိုရင်ထိုတို့အရိယာမတရားဖြင့်ကိလေသာကိုပယ်ခြင်းနဲ့ထူးခြားချက်ဘာမှမရှိဘူးပရိညာနဲ့မှသာထူးခြားချက်ရှိတယ်ဘာပြောတာလဲဘုရားရှင်သောတ္တပတ္တိမဉ္ဇဏ်ကလည်းတက္ကတိတ္တိနဲ့ဝိသေကိစ္စကိုပယ်တယ်သာဝကရိရဲ့သောတ္တပတ္တိမဉ္ဇဏ်ဟာလည်းတက္ကရာတ္တိတ္တိနဲ့ဝိသေကိစ္စကိုပဲပယ်တယ် ပဲလိုက်တဲ့ကိလေသာအရင်အတွက်အချိုးစားခြင်းကတော့အတူတူပဲသို့တော့နည်းနည်းထူးချက်ကြက်ကလေးတော့တခုတော့ရှိတယ်ပေါ့လေရှင်းချက်ကတော့ဘုရားရှင်ကဝါသနာတန်ခွင့်နေတကွာပယ်နိုင်တယ်သာဝကတွေကတော့ဝါသနာတန်ခွင့်ကိုမပယ်နိုင်ဘူးလို့ဒီလိုသတ်မှတ်ထားတယ်ပယ်တဲ့ကိလေသာအချိုးစားအရင်တက်ကတော့အတူတူပဲဒါကြောင့်ကိလေသာပယ်တဲ့နေရာမှာတော့ထူးခြားချက်မရှိဘူးပရိညာနဲ့မှာတော့ထူးခြားချက်ရှိပါတယ်ဘယ်လိုထ
Bavagahi Sidonanda do not igrida me what the mother do anibana babu nandi.
ဘုဒ္ဓနာပါဏအနုပမနာံပိသင်္ခါရကတ္တညာနေနအဋ္ဌိဓမ္မဒုလိဓမ္မဒိရိဓမ္မဒေသိကတ္တနတ္ထိဟိမာလဘိဟိချေရေသောဝတဝကတဝကတောတိသရုံနာတတုနန္ဒတိလေးပါတို့ဤဧကရေတာမေဝတသိတရေတာကိုသာလျှင်တမ္မသိတဝလက္ခဏာယေသုံးတန်တင်္ဂါရှုပသုံးတာကြအကုန်ဒီဖြစ်၍နိဗ္ဗာန်နိဗ္ဗာန်တို့ပပုန်န္တိရောက်ရှိတော်မူကြလေကုန်ဤ ဘုဒ္ဓနာပါဏဖျာရှင်တို့အမှုကညာနေနာညံတော်မြတ်ဖြင့်အဋိဌံမမြင်လိုက်သောအတုလိတံအနိစ္စဒုက္ခအနတ္တဟုမချိန်ထုတ်လိုက်မိသောအတ္တိရိတံအနိစ္စဒုက္ခအနတ္တဟုမဆူဆမဆင်ခြင်းမဆုံးဖြတ်လိုက်မိသောအတ္တိစီကတ္တညံတော်မြတ်ဖြင့်မျက်မှောက်မပြုတ်လိုက်မိသောအနုပမနံပိသင်္ခါရကတ္တအနုမြူပမနာမျှရှိသောသင်္ခါရတရားအပေါင်းသည်လည်းပဲနတ်ထိမရှိပေ ဘေမမရှိတယ်လို့မြေတော့စัจ java လာဂရေတသိအတွင်မှာတည်ရှိနေတဲ့ပရမတ္ထအတ္တသာမှန်ရင်ပရမနုမြုခအမှုံလေးတော်မှာမကြံဘူးအဲဒီလောက်အမှုံလေးဒီဒီပဲနော်ညာတော်မြတ်ဖြင့်မမြင်လိုက်တဲ့အမှုံတမှုံတော်မရှိဘူးညာတော်နဲ့မချိန်ထိုးလိုက်မိတဲ့အနိစ္စဒုက္ခအနတ္တလို့မဆူဆမဆင်ခြင်လိုက်မိတဲ့ညာတော်နဲ့မျက်မှောက်မပြုတ်လိုက်မိတဲ့ပရမတ္ထအတ္တသာဆိုရင်ပရမနုမြုခအမှုံလေးတစ်ခုတော်မှ မရှိပါဘူးအကျွင့်အကြံမရှိကိုင်းစင်အောင်ကိုဘုရားရှင်ကသိတယ်။တာဝကကတော့ဒီလိုကိုင်းစင်အောင်မသိဘူး။အဲ့ဒီပရိညာနဲ့မှာတော့ကွာဟကျင်ရှိပါတယ်လို့ဒါနှိုင်းရှင်ပြောတဲ့အစကား။နှိုင်းရှင်တဲ့အစကားလေးတည်းမှာဘုရားရှင်တို့ကစัจ java လာဂရေတသိအင်းနဲ့ပိုင်းချပြီးတော့ဒီအတွင်းမှာရှိတဲ့ပရမတ္ထထာသကိုကိုင်းစင်အောင်သိတယ်။တသိတိထာကိုပဲလက္ခဏာရေးသုံးတန်နေရှုပွားသုံးတာပြီးတော့နိဗ္ဗာန်ရကြတယ်လို့ဒီလိုနှိုင်းရှင်ဖော်ပြလိုက်တဲ့အစကား။ဖော်ပြတော့ဘာဖြစ်လို့ဒီတလေးပါလို့ပြောနေရတယ်လို့မေးရင်လည်းသူကဥဒ္ဒနုသာသနာတော်ရဲ့အစည်းအကမ်းလေးတစ်ခုရှိတယ်ပေါ့။ဥပမာဓမ္မသင်္ကနီပါဠိတော်ကိုဖွင့်ဆိုတဲ့အထက်သမီ
But hang out my horror, but hang jam away. Pinsoe, Eddie Tom a dame, no? Gula di dame, di valido gadi dame, a tangramanga like punia. Di mulabria, dodam of Jessica, demanded and a baima Bago the hotale, deliver. Valido got deliver a horror, deliver away, the chute door goes and did a little do galati lo punia. Tabinet, any harm of winging, hoes, I mean, don't the door, don't the net, sadly from Lagaraha, Laganahara, Nidinigo, Tosan, with Jordan Santa be pit. Daliba look, Jolai be melo, Daliba, me you are woo. Venkara dia alongo, eh? You are male, Dilo Shimbi, but do a disagreeable, tap Jorava, no? Tanja, any shilling jet yet, Lakan, Dinia Male, Laganahara, Nidinin, and Nibiom, so ye. Dajileva, yet, deserted is a go, Dale, Lakanai, though, Dandibi, you were don't that jet, so ye. Uba da Yomale, deserted is a go, Lakanai, though, Dandibi, you were don't that jet. Nankanari male, the Zedida gobe, Lakanai don't and the Bishuwa, don't that doja, Dilu Nalia, no? Dodo, did the Zedida in Pabirale, a ye a drebe. A mu a zagaro, a golo, shuam, no? Taja, a mu zaga, a golo shuam, a pity a dreb. Quanaga, Mula banana, Ubri banana, digama di igreda go, Bibis only poisoned a bima, diga siaroga. Dadama dandana gadiza ba dame bra dandana gadiza. Didan dandana vivaga agadawa veda bava damina dodamadana yandawagana damadana zaro. So we did look winter. No? Ubri banada. Diga samyana niakonaseli niakonasenga punsu tavar. Taja. Lavagaru ya namadana zara kilo kosu ade. We badana nyaya jesaya nemilu kosu ade. Barmata tada havarile. Dandana gadi dava dame. Mimi Dandama Dishi needed Brahmada Tadaga Alo Brad Nandana Gadiza, Didan Dandana Vivaga Agadawa Brahmad Nandama Dishi needed Brahmada Tadari Jado. Your Jamima Bugo that do Aluna Yamasa, if you quera Macharo Veda Bava Lamina do Damadana Veda Jin to look Lama Api Bonsu Chongo Vidove
Lakanaya Dungta Dengbi Shubha Dungta Yara. Ari lo Dungta De Lunga Yadi, Ayan, Dawagana Dambadana Asara, Dawagaruya Dambadana Asara Khe, Phibhare, So Vidi lo Shintha Bhare, no? Taja, Udano, Daha Diga Shara Shini Jabe, Majina Hu Dilo Ro Mabhyone, no? Tuga, Tabambe Kwe Nabi Zana, Abri Zana, Avirase, Abazaha, Ababa, Dukha Khyaya, Sore, ဦးဇင်းခဏခဏဒီတုတ်တန်ထဲမှာပဲကြီးမှမြတ်စွာပြောနေတယ်เนาะအပရိဇာဏတုတ်တန်ကိုကိုးကားပြီးသူကဖွင့်နေတာဖြစ်ပါတယ်နောက်တစ်ခုပြန်ပြီးစဉ်းစားဖို့အချက်ကလေးတစ်ခုတော့ထပ်ပြောမယ်เนาะဒီဘက်မှာဒီမူလပရိယယတုတ်တန်ဒီမူလဘာနာတာပါဠိတော်မှာနံပါတ်1တုတ်တန်ဖြစ်ပါတယ်ထိုမူလဘာနာတာပါဠိတော်မှာပဲ 93မဟာဂောဘလကတုတ်တန်ဆိုပြီးတုတ်တန်တစ်ခုရှိတယ်ထိုတုတ်တန်မှာဘုရားရှင်ကိုရိုရိုင်းကနော်ဘယ်လိုဟောထားလဲ13မျိုးသောအကြောင်းအင်္ဂါရတို့နှင့်ပြည့်စုံညီညွတ်နေတဲ့နွားကြောင်းသားသည်နွားဘောင်ကိုမထိန်ကြောင်းတိုက်တယ်လို့အလားတူပဲဒီသာသနာတော်မှာလည်း13မျိုးသောအကြောင်းအင်္ဂါရတို့နှင့်ပြည့်စုံညီညွတ်နေတဲ့ယဟန်တော်သည် သာသနာတော်နဲ့မညာဖွညာနိဗ္ဗာန်ရည်တည်အောင်တို့တဲ့စီကကြီးဝါချင်းကမထိုက်တန်ဘူးလို့ဒီလိုဟောထားတယ်အဲ့ဒီထဲမှာ13မျိုးသောအကြောင်းအင်္ဂါရည်တည်တဲ့မှာနံပါတ်1အင်္ဂါရကတော့နရူပိညုဟောတိဆိုပြီးဒီလိုဖွင့်ထားပါတယ်နော်ဟောထားပါတယ်ပြီးတော့နရူပိညုဆိုတာကိုဘုရားရှင်ကိုရိုတိုင်ကနော်အတိတ်ကြရှင်းထားပါတယ်ကတိစ္စဘေခဝေနရူပိညုဟောတိ มูลบรรณาตบาลีတော်စာမျက်နှာ142လှမ်းကြည့်လိုက်ရင်တွေ့လိမ့်မယ်စာပတ်ရေး342လေးစက်နှစ်လှမ်းကြည့်လိုက်ရင်တွေ့လိမ့်မယ်ယဟန်တို့ယုတ်တရားကိုဟုတ်တိုင်းမှဆိုမသိဘူးဆိုတော့ဘယ်လိုမသိတာလဲဣဒဘေခွေဘေခူယံကင်းစီရူပံတဗ္ဗံရူပံသတ္တရိမဟာဘူတာနိစရုံနိစ္စမဟာဘူတာနာဥပါဒါယရူပံတိယထဘူတာနာပဇာနာတိစိတ္တယံတို့ဤသာသနာတော်မှာယဟန်တော်တပါးသည်မဟာဗုဒ္ဓကြီးလေးပါ မဟာဗုဒ္ဓလေးပါကိုမိတွဲပြီးဖြစ်ပေါ်နေတဲ့26မျိုးသောဥပါဒယုတ်တရားဒီအလုံးစုံသောယုတ်တရားကိုဟောတိုင်းမှာဆိုကိုယ်ကပြပြမသိဘူးအဲ့ဒီလိုမသိခရင်ယုတ်တရားကိုမသိသည်မြည်တယ်ထိုယုတ်တရားကိုမသိတဲ့ယောဂီပုဂ္ဂိုလ်ယဟန်တော်တပါးသည်ဒီသာသနာတော်မှာမဉဏ်ဖုန်ညာနိဗ္ဗာန်ရသည်တိုင်အောင်တို့တဲ့စီကကြီးပွားခြင်းကဘယ်လိုမှမထိုက်တန်ဘူးလို့ဒီလိုအတိအကျဖျားဟောထားတယ်နော်ဟောထားတဲ့
Yaroga, Bellu Tokam Pusu Tadle Mula Banada, Atagra Samian, Hadia Chows Mula Banada, Atagra Dudia, Dre Samian Hadia Chows at Savaye, Toya Lizen at Koma. Na Ruby New Hoddi, Sadari, Mahabudani, Sronisa, Mahabudana, Uba Daya Rubandi, Euda Ruba, Dui Hagari, Hina Zanadi, Ganadova, the Motana Dova. Piazi Hotter, no? Sadari Mahabudani Mahabu Liva Sadoniza Mahabudana Ubadaya Ruba Mahabu Daji Liva go midway people needed Ubadayo Nasa Liva Arilo Hotare Yodiago Dwihagarehi Nazanadi Namyodo Achia Dopi Hoda Mazwa Madibu Namyodo Achia Zraga Vale Ganana Dova the Motana Dova Ganana Dova Yeda Abhi Muli Hoda Mazwa Madibu The motor and Dova. She joined the motor up in a hotel manzoa, Madibu. Adilo Madigabu Solochi in Yodiago Madidi, Midelu Solo John to get sent her. Dilo Madido, Mapimale Adima. She bongo to get celebrated of Prince of Tavare, Davinet, Yodigo to get necessity for Adima Adija, he did yell it. No? Granado Naza Nadina, Zakaira, Nadoda Gan Azima. Kaya Yarana Rupa Dadagana Rada Puta Vayarana Eteniya Buddhi Deniya Zui Deniya Kaya Winyadi Wizi Winyadi Agada Dadu Avoda Rubada Lahuda Mudu Dagaminyada Ubasio Dandadi Rada Rubada Nizada Gabligaro Harodi Eombalia Agada Benza Wedi Ruba Kotada Di Nazanadi Dilupuntar Arima Puta Vayarana Magara, but we deserve a don't go bump point like that, no? Nasangarema don't go do like that. Nasene kong hariyahu du te ino, nasene shibo, no?
Eri Yonasa Shibago, Balia, Nesak Shiba Pointari. Eri Nesak Shibadi, the Yame, a ye a drip chit. Eri a ye drago, Hodemazo, Madiga, and Papile. Lo Ganana, Doruba, Azana, Doruba, Brigade, the Aruba, Waterbe, the Aruba, Ruba, Brigade, the Wa. With the Andalaki, the Walakana, Arobe, the Wagamatana, Mataga, Babi, don't not the Godi. But to Yogi Handi. Gananado ye do abje, Ruba Yodiago, Azanando, Madiga, Dicido, Ruba Yodiago, Brigade, the Wat, the Ziwe, Aruba Nandiago, Waterbe, the Wabancha, Madaiwe, Ruba Ruba Yodia Nandiago, Brigade, the Wat, the Ziwe, Pizayan, Toyodia Nandia, doi, a Jondiago, Nalaki, the Wat, Gonzo, Bancha, Madaiwe, Lekana, Anisa Doga, Nanda, who also added Lekana, yet don't dando, Arabe, the Wat, Dinwe. Gamatana, we bother now, Bavana Gamatango. Matagamanyan Punyan so de a to a take though. Babe, don't Yoshi, the Andoka, not that godi, but Nina Mamma's one name be. Dilo Quintal Mandi Jaul. Take the Jani, do ye draga. You dear go, Bari is Rale Adija, you do a jalaja. Eddie, a ye do you go, who dang Mazo, Madiga, ye. You dear go, Dinzi, the Ruba Briga, ya, Maya name. Yodiago Denzilo, Mianai, Nadiago, Bancham Mandalo, Machinem. Yonango Denzilo, Miao. Yonango Denzi Miare, Edward Bogodi, Toyonai, a John Diago Denzi, the Visa Brigagnale, Machu. Namaruba Brisida, Yana, Visa Brigagnan, Nambama, Madiga, who solution, Tobogodi, Bafimile. Lagana, I don't know, Dan Bido, we bought Nabana Gamatango, Manya Punya, so that Todido, ya all, Shuba Donda Poya, Baluma, Maswan, I know. No, not a cook. Ubermalin and Gabido, Duga. No, I'm going to change on it, no, I don't know the yoga. Maybe change on it, no, the Benagon seed, and a few Benagon, Nani Benagon, the Jab Benagon, and the Benagon Sadi. Ho diamonds are Madiga, who swing. To no John Dandi, no, I'm going to change on Yinga. Matai Dandro, change on the land, no, I'm going to give what to them who are below my machine in the Lube. ဒီသာသနာတော်မှာလည်းဒီယုတ်ရတဲ့ကိုအရေးအတွက်အပြည့်ဟိုတိတ်မှန်ဆိုမသိတဲ့ယဟန်တော်ဒီဘာဖြစ်မလဲအေယောအတ္တခေနဒီလက်ခန္ဒီနာအတ္တခေနသမာတိပညာဝိမောတိဝိမောတိညာနာတသနာခန္ဒီနာဒီပင်စာဟိဓမ္မခန္ဒီဟိပရိဘာဟိရောဟောတိဒီလက်ကုန်ကျေစုသမာတိကုန်ကျေစုပညာကုန်ကျေစုဝိမောတိခေါ်တဲ့အရတ္တဖို့ကုန်ကျေစုဝိမောတိညာနာတသနာခေါ်တဲ့ အထာဒဘောကိုပြန်ဆင်းခြင်းနေတဲ့ပစ္စဝကနာညာဂုံကျေစုဆိုတဲ့ဒီဂုံကျေစုအထူးတည်နဲ့ဘယ်လိုမှပြည့်စုံခြင်းကမစွမ်းနိုင်ဘူးအပဖြစ်သွားလိမ့်မယ်လို့ဒီလိုဖွင့်ထားတယ်နော်ဒါကအရေးအတွက်အရေးအတွက်အပြင်ဟိုတိုင်းမှာဆိုမသိခဲ့ရင်မက်ဖို့နိဗ္ဗာန်မရနိုင်ဘူးလို့ဖွင့်ထားတယ်လို့ပဲသမုဋ္ဌာနာအပြင်လည်းဟိုတိုင်းမှာဆိုမသိခဲ့ရင်သူကမက်ဖို့နိဗ္ဗာန်မရနိုင်ကြောင်းကိုသ
Motana. Itagan di the Motana, Itagan said to the Motana, Itagana, good or see the Motadi, di Nazana di. Dio dega a jaunta kujam pide, Dio dega a jauna kujam pide, Dio dega a jauntong kujam pide, Dio dega a jaunli kujam pide. A jaunli kugara, Gansi, Udu, Harab, Tao Sulude, no? Edilo. Dio de Jarabe, John Yajama, Mapipu, Dilo Hode Mazza, Madibu, Madiga and Bafimele. The Motana, Daruba, Azan, and Daruba, Brigidawa, Aruba, what to be Daruba, Ruba, Brigidawa. Visit and the Lakedawa, we bought the Namataka, Babi, don't have their godi. Edilo, a John Yadigo Hode Mazza, Madiga. You Yadigo visited a John Yaga Pale, Gan, Say, Udu, Hara. Payo diga Ganyo Pide, Payo diga Say Job Pide. Bayoga Udu Jam Chide, Bayoga Hara Jam Chide, Quenjas if you have been Matibu. Bayo diga a John Dia de Kuja, Bayo diga a John Dia Nakuja, Bayo diga a John Dia Donguja, Bayo diga a John Dia Ligu Jam Chide, Quenjas if you have been Matibu. Madigalo, she, Dibogo, the Yodiago Daisy, Nandiago Daisy, Yonago Daisy, a John Diago Daisy here, Bunch of Madale. To your dear Nandia Diego, Lakana, don't go, Timido, we was not Bavana Gamatan, Sivanga, Messina. Many of Punyan saw the attorney to Yaw, Peluma, Mason, Hibu, Papillo.
အကြောင်းတရားတွေကိုဟောတိုင်းမှာဆိုတာသိတယ်ပြည့်စုံပရိက္ခညာချွတ်တယ်။ခொနေ့ကအရေးအတွက်အပြင်ဟောတိုင်းမှာဆိုတာမသိကြတာကနမရူပပရိစ္ဆေဒညာချွတ်တယ်နိဟုတ်တယ်မလား။ဒီတော့နမရူပပရိစ္ဆေဒညာနဲ့ဒီပြည့်စုံပရိက္ခညာနှစ်ပါးချွတ်တယ်နိတဲ့ယောဂီသူတော်ကောင်းဒီမဲ့ဖို့နိဗ္ဗာန်ရဖို့ဖြစ်ပါမလား။မဖြစ်နိုင်ဘူး။ဘာဖြစ်လို့လဲ။ဒီနမရူပပရိစ္ဆေဒညာအရသိသိထားတဲ့ယုတ်
ဘာဝနာကမ္မထံဆိုတာကအစီပြန်ရမှာဖြစ်တယ်မိမိကရုပ်လည်းမသိသေးဘူးနာလည်းမသိသေးဘူးအကြောင်းတရားလည်းမသိသေးဘူးအကျိုးတရားလည်းမသိသေးဘူးမသိတာတွေတဘုံကြီးဖြတ်ပြီးကမ္မထံကြောင်းထဲမှာဝင်ပြီးထိုင်နေမယ်ဆိုလို့ရှိရင်တော့ဒီမဲ့ဖို့နေပါရနိုင်ပါမလားမရနိုင်ဘူးအနေစာဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးရှုမယ်ဆိုဘာတွေကိုရှုမလဲရှုစရာအရှုကအာယုံရှိသေးလားမရှိတော့ဘူးဘာဖြစ်လို
ဒီလိုဖြစ်နေတာဘာဖြစ်လို့လဲဆိုတော့ဝိပဿနာဉာဏ်မဖြစ်နိုင်ဘူးဝိပဿနာဉာဏ်မှမဖြစ်နိုင်ဝိပဿနာဉာဏ်ရဲ့အထွတ်ထိပ်လို့ခေါ်ဆိုအပ်တဲ့မဉ္ဇဉ်ပုညာနိစ္စရာကိုပေါ်နိုင်ပါမလားမပေါ်နိုင်တော့ဘူးအဒီလိုအတိအကျဖွင့် အထက္ခရာဇေရောတိဘေပုဂ္ဂိုလ်လည်းလို့မေးရင်တော့အရှင်မဘုရဂောတမထေရလို့ဒီလိုပဲလက်ညှိုးထုတ်ပြရမှာနော်သူကဖာသာပြန်ဆရာတော့မှန်ပါတယ်ဒါပြင်တဲ့ဒီဘာသာပြန်ပါဠိဒီဘာသာကနေမြန်မာဘာသာနဲ့ဘာသာအဲဒီဘာသာကနေပါဠိဘာသာကိုဘာသာပြန်ဆိုထားတယ်ဘာသာပြန်ဆရာတော်ဆိုပါတော့နော်ဒါပြင်တဲ့အဲ့ဒီအရှင်မဘုရဂောတမထေရဒါမူလဘာနာတအထက္ခရာပထမတွဲကိုဒုတိယတွဲကိုသူကနှစ်ခုလုံးကိုရေးသားသ
ဒီကြတဲ့လောက်တော့ရေးထားပြီးတော့မှာမူလဗန္ဓာတအထက်ကတာပထမအတွဲမူလပရိယယအတုဒ္ဓမ္မဒါကြီးလေးပါတော့မှာဒါတလုံးရှိနေနိဗ္ဗာန်ရပါတယ်လို့ရေးပါမလားမရေးနိုင်ပါဘူးမိမိတို့ကအထက်ကတာဆရာတော်ရဲ့ဆိုလိုရင်းကိုဟိုတိုင်းမှဆိုနားလည်အောင်သဘောပေါက်ဖို့တော့တိတ်လိုနေပါတယ်နော်သို့တော်ဒီဟန်တော်ဒီကကဘုနကမူလပရိယယအတုဒ္ဓမ္မလာတဲ့ယဟန်တော်ဒီဟာ ဝါဒနာဓာတ်ငွေနဲ့ပတ်သက်ပြီးကြောက်မွေးခွေတော့တော်တော်လေးကောင်းတဲ့အချက်ကလေးတစ်ခုတတိပြုဖို့နည်းနည်းလေးတော့ဦးဇင်းထပ်ပြီးပြောမယ်နော်ဒီယဟန်တော်တွေကကျွတ်တန်းဝင်မဲ့ဘဝတော့မှန်တယ်ဒါပေမဲ့သူတို့မှာအတိတ်ကဓာတ်ငွေလေးတွေကကပ်ပြီးပါနေတယ်အတိတ်ကဓာတ်ငွေလေးကဘယ်လိုကပ်ပါလဲဆိုတော့အတိတ်ဘဝတစ်ခုမှာသူတို့ကလည်းပုံနှံလူလင်ငါရဖြစ်ခဲ့တယ် ဘုရားအလောင်းတော်ကြီးကလည်းဒိသာဗောမောကဆရာကြီးတူဖြစ်နေပါတယ်အဲ့တော့ဒိသာဗောမောကဆရာကြီးထံမှာဒီပုံနှံလူလင်ငါရကတော့ပြီးအတတ်ပညာသင်မြန်တော့လေအဲ့ဒီအချိန်ခါမှာဘုရားတို့ဘုရားအလောင်းတော်တို့ရဲ့ဓမ္မတာကအာစရိယဟထမုတ်တိလို့ခေါ်ဆိုအပ်တဲ့ဆရာလက်စုပ်လက်ကင်ထားတဲ့ပညာဆိုပြီးတော့ရှိဝယ်ထားတာမျိုးမရှိဘူးတပည့်သားမိတွေကိုအတတ်ပညာအလုံးသင်ပေးတာပဲသင်ပေးလိုက်တော့ဒီပုဂ္ဂိုလ
ဖြစ်ခဲ့ဘူးလေဟောတန်ွေတန်ွေဟောတော့ကလည်းဆရာတော်မဘုမမတိလေးစားဖြစ်ခဲ့တယ်မမနာလေးတွေထောက်ခဲ့တယ်ခုဒီဘွားကြတော့လေဒီပုံစံအတိုင်းပဲအဲ့ဒီကကြတော့မှဒီပုဂ္ဂိုလ်ရဲ့မမနာကြတော့အောင်ဆိုပြီးဆရာကြီးကသူတို့ကိုခုခေတ်အပြောနဲ့ပြောရင်တော့စကားထားပေါ့နော်ဂါထာလေးတစ်ခုရဲ့အနေဒီဘက်ကိုအဖို့ခိုင်းတယ် ဒီကတ္တလေးကပါလေကာလောကတ္တတိဘုဒ္ဓာနိသဗ္ဗနေဝသဟာတနာယောဇာကာလကတ္တောဘုဒ္ဓောသဗ္ဗုဒ္ဓပစ္စနိပစီဒီကတ္တလေးအနှစ်တိပဲပေါ်စံဘာပြောတာလဲကတ္တလေးရဲ့အဓိပ္ပာယ်ကတော့သရဝရီကိုအချင်းကဝါမျိုးနေတယ်အဲ့ဒီအချင်းနေမိမိနဲ့အတူတကွာသရဝအလုံးကိုဝါမျိုးပြီးသွားတယ်ဒါပေမဲ့သရဝတအုပ်ကြတော့အချင်းရဲ့ဝါမျိုးတဲ့ဒံကိုမခံရဘူး ဒုက္ခတာလည်းအချင်းကိုဝါမျိုးပြီးတော့သွားတယ်အဲ့ဒါဘယ်လိုသွားလဲလို့ဒီလိုမေးတာပဲအဲ့ဒီမေးခွန်းရဲ့အဖြေကိုတပည့်တွေဘယ်လို့မှဖြေနိုင်တဲ့အဆောင်အားမရှိကြဘူးအားလုံးလက်မှန်ချသွားကြတယ်လက်မှန်ချသွားတဲ့အချင်းခါကျတော့မှနောက်ဆုံး
မဖြစ်နိုင်တော့ဘူးဆိုတာသိတယ်အခါကျတော့မဆရာကြီးကဘာပြောလဲဘဟုနိနရတိသာနိလောမသာနိဗျာဟာနိစဂိဝါတုပတိမောကနိကောစီဒေဝဋ္ဌကန္နဝဟောအဓိကဒါလေးပြောတယ်နည်းနည်းနှိမ့်ကိုပေးတာပါပြောလဲဘဟုနိနရတိသာနိလောမသာနိဗျာဟာနိစအယုတ်အနိဘဝအလုံးကြည့်လိုက်မယ်ဆိုရင်ပခုံးနှစ်ခုကြာမှာခေါင်းပေါက်ထားကြီးပဲဒါပေမဲ့လို့ ကောဇီဒေဝတာကန္နဝဒီထက်မှာပညာရှိဆိုတာတယောက်တည်းလားပါရလို့ဒီလိုပြောရဟုတ်တယ်မလားအဲ့ဒီခါကျတော့မှမာနနဲ့ကြပြီးတော့မှဆရာကဟိုကြီးဥငယ်တွေပြန်ပြီးတော့ပြုကြတယ်အဲ့ဒီဇာကြောင့်လေးကိုဒီယဟန်ကြီးကိုမြတ်စွာဘုရားကဆက်ပြီးတော့ပြန်ပြီးတော့ဟောပြလေးတယ်ဟောပြလိုက်တဲ့အချိန်ကျတော့မှဒီယဟန်ကြီးမာမနနဲ့ကြမာမနနဲ့ကြပြီးတော့မြတ်စွာဘုရားဓမ္မကမ္မထာနေစနေကြတင်းယူပြီးတော့ဒီဟန်တရ
င်ခါကြတော့ဒီယဟန်တော်ဒီအရတ္တဘောပေါ့ရောက်ဖို့ရန်ပါရမီတွေကယဉ်ကျောင်းလာပြီဆိုတာမြတ်စွာဘုရားသိလို့အဲ့ဒီဇဘာလဇေဒီမှမြတ်စွာဘုရားကတုတ်တန်အတူလေးတစ်ခုဟောပေးပါတယ်အဘိညာတုတ်တန်လို့ခေါ်ပါတယ်ထိုတုတ်တန်ကိုအင်္ဂုတ္တပါဠိတော်ပထမတွဲစာမျက်နှာ280မှာသင်္ကန္နမထေရမြတ်ကသင်္ကန္နထေသွင်းပြီးတင်ထားခဲ့တယ်နော်အဘိညာယဟံဘိခဝေဓမ္မတေသိမိနောအနအဘိညာယသနိဒါနဟံဘိခဝေဓမ္မတေသိမိနောအာနိဒါနံသပါတိဟာရိယံဘိကဝေဓမ္မတေသိမိနောအပါတိဟာရိယံစသည်ဖြင့်သုတ်တံတော်တော်လေးတိုးပါတယ်ဒီသုတ်တံလေးတကူဟောပေးလိုက်ငါဖျက်သည်ထူးသောညာဖြင့်ထုတ်ထင်းသိပြီးမှတရားကိုဟောတာပါမသိဘဲနဲ့ဟောနေတာမဟုတ်ပါဘူးငါဖျက်သည်အကြောင်းအာနိအကြောင်းတရားထင်ရှားရှိနေတဲ့တရားကိုသာဟောတယ်အကြောင်းတရားမရှိဘဲနဲ့သူ့အလိုလိုဖြစ်ပါတယ်ဆိုတဲ့တရားမျိုးကိုငါဖျက်ဟောနေတာမဟုတ်ပါဘူးနော်သပါတိဟာရိယတကုအာနိသင်ထက်မြက်တဲ့တရားမျိုးကိုသာငါဖျားဟောနေတာတကုအာနိသင်မရှိတဲ့တရားတွေကိုငါဖျားဟောနေတာမဟုတ်ပါဘူးစသည်ဖြင့်ဝန်ခံပြီးတော့မှသူတို့ကိုဟောပြရတယ်နော်အဲ့ဒီသုတ်တန်လေးဆုံးသွားတဲ့အချိန်ခါကျတော့မှလောကရတတိယလုံးအလုံးတုံညုတ်တုံလှုပ်ပြီးတဲ့မဟာပထဝီမြေကြီးတုံပြီးတော့တခါတဲ့လှုပ်သွားတယ်မဟာပထဝီမြေကြီးတုံလှုပ်ပြီးတော့အဲ့ဒီမထေ900တို့လည်းအဲ့ဒီမှာအာတော်ဂုံခန်းတဲ့ယဟနာဖြစ်သွားကြပါတယ်နော်ဒါကြောင့်ဦးဇင်းတို့ဒီခုပြောလို့ရင်းလေးကတော့သာဝကတွေဒီဝိပဿနာရှုတဲ့အပိုင်းမှာယုတ်တိနန္ဒီကိုပရမတ္ထအထာတာတွေကိုအကြောင်းတရားနှစ်တကွရှာဖွေပြီးတော့အမျိုးအစားကတော့ဂုံစင်အောင်ရှုရမယ်။တစ်မျိုးတစ်မျိုးမှရှိတဲ့အရေးအတွက်တွေကတော့ဂုံစင်အောင်မရှုနိုင်ဘူးပေါ့။မိမိတဏ္ဍာမှာကလတ်ဒီအမှုံပေါင်းကရှိတာဒစီသံကမှရှိနေတဲ့အမှုံတိုင်းအမှုံတိုင်းမှရှိတဲ့ဓာလိဘကိုမရှုနိုင်တယ်လို့အပြင်ဗိဓာလောကကိုလှမ်းပြီးတော့ညံနဲ့ဆေးလွှတ်ကြည့်လိုက်ပေါ့ပရမနုမြုခသေးငယ်နေတဲ့အမုံပေါင်းဒီကဘာမြေကြီးတစ်ခုပဲကြည့်လိုက်ပါဦးတော့ရည်တွက်လို့နိုင်လားမနိုင်ဘူးအဲ့ဒါတွေကိုသာဝကကုန်စင်အောင်ရှုနိုင်မလားမရှုနိုင်ဘူးဗိဓာမှာလက်ရှိတရားတွေလှမ်းကြည့်လိုက်တော့လေလက်ရှိတရားတဏ္ဍာနိုင်မှာပေါ့ဒီလူလောကအနေနဲ့ဒိဋ္ဌိဆန်လောကအနေနဲ့ဆိုကြပါစို့ခြုံငုံပြီးပြောမယ်ဆိုလို့ရှိရင်လေယုတ်ကလအမုံတွေများစွာမရှိဘူးလားရှိအဲ့ဒါတွေကုန်စင်အောင်ရှုနိုင်မလားမရှုနိုင်ဘူးတချို့တဝက်ပဲရှုနိုင်တယ်အဲ့ဒီတချို့တဝက်ကမိမိတို့ကညာအနုဘောကြည့်ရင်ခံမြောများတချို့တဝက်ပေါ့ညာအနုဘောကသိနေရင်ခနေနဲ့တချို့တဝက်ဒီညာနာအနုဘောကဘာကြောင့်ကြည့်ရလဲဘာကြောင့်သိရလဲဆိုတာကတော့အဘိနိဟာရသမုဒ္ဒဂတမိမိတို့ရည်ဝဲတောင့်တထားတဲ့သာဝကဘောဓိညာမဲဆိုကြပါစို့နော်ဒါသာဝကတွေအတွက်ကိုယ်ကွက်ပြောရင်သာဝကဘောဓိညာအတွက်ရည်ဝဲတောင့်တပြီးပြုစုပြုထောင်ခါတဲ့သူစုပြုထောင်ထားတဲ့ပါရမီတရားအပေါင်းတွေကိုအဘိနိဟာရတရားလို့ခေါ်တယ်နော်မိမိရည်ဝဲတောင့်တနေတဲ့သာဝကဘောဓိဉာဏ်ဘက်တော့မိမိရဲ့ယုံနဲ့တဏ္ဍာအစဉ်ကိုရှေ့ရှုသေဆုံးပေးနေတဲ့ပါရမီတရားအပေါင်းတွေပဲထိုပါရမီတရားအပေါင်းတွေကြောင့်ကောင်းစွာစုပေါင်းပြီးဖြစ်ပေါ်လာတဲ့စုပေါင်းဖြစ်ပေါ်လာတဲ့ဆိုတာဉာဏ်ဒီတစ်လုံးနဲ့ဖြစ်နေတယ်ဆိုတာမရှိတော့နော်သရဝရိယတတိမာရီပညာဆိုပြီးတော့သူကအချမ်းရနေတဲ့ကွာဖြစ်လာရတာအဲ့ဒီကောင်းစွာစုပေါင်းဖြစ်ပေါ်လာတဲ့ဒီညာအနုဘောကကြီးရင်ကြီးတယ်လို့ခံမြများတချို့တို့ပဲရှုနိုင်မယ်။နဲရင်လည်းနဲတယ်လို့သိရင်လည်းသိတယ်လို့ခံနေတဲ့တချို့တို့ကပဲရှုနိုင်မယ်လို့ဒီလိုဆိုလိုပါတယ်နော်။ဒါကြောင့်သာဝကတွေအရှုခံမမ္မတနာစာရခိတိအက္ခသာဝကမှလည်းဒီခိပဲ။မဟာသာဝကမှလည်းဒီခိပဲ။ပဂတိသာဝကမှလည်းဒီခိပဲ။ခိကတခုတည်းပဲ။အက္ခသာဝကမှာကြတော့သမထနာစရခိကတမျိုးမဟာသာဝကတွေမှာသမထနာစရခိကတမျို
Bagadi Dawaga Matamadana Zara Kika Damyoso be Domyo Quetara Sila Mashibu Dabine Eri Dawagaruya Namadana Zara Kimara Ajindari Buruda Gromya Giga Alo Paisei Debido Truchonyo Shutar Alonzi Delonzi and Nubara Dama Vibadana Ni Afi Yanandamia Shuba Dwar Jana Dawagari Gara Dugu Miyon Shuhan and Dawaga Mashibu Ashima Mogla Gromya Dolebe The Zedriza Afinale, Shuba don't that. To the Zedriza Afin, Shuba don't that Chindi, Kalaba, Namadana, Ni Afin, Sinani Buddha, Grom, Shimamogra, Gromyoga, Chongomi, Wibana, Shuba, Muda, Edra. Randapo, Yode, the Diluk Madante Tava, no? The Lodin, Wibana Matani, Kalaba, Namadana, Saga, Bonsu, Chongon Chica, Made Naga, Bisoga, Isada Veda, Zada, Yodia Diego, Chongon Bido. Lakanai don't that divido, we bother not shoot ago, Kalaba the mother and he called. The lonesy, Paramada, Dadari got the lonesy, we bother not shoot Hiraguro, Anubara Dama, we bother not look covari. Any Anubara Dama, we bother not knee up here, Dodo Lee Gonsi or Shinari Buddha Gromyaga, Shuba don't that don't move are. Naja. Any little Shuba don't that any amma, Shinari Buddha Grom, Bawagari, Badelo, Dio, Dina Nego, Shuba, Yamaya Suraga, Gunaga. And how tardy did that or Shiva? No? Any and how tardy that got the Shinari Buddha Gromyadi? Dean Nandia Digo, Shulu, Yavare, Sarago, Piacin, Guru Ranga, Amakam, before Tare, Dogda, the Kushida, Nubra, Dogda. Ubri Banana, Balido, Samyana, Konezen, Ngama, Savaye, Kozen, Lima. Lajibare, no? A nubara dogdame. Velo hotale. Ida begavendari bodo, we say what came he, we say a good lady to me he. Now we dagan, now we saran, we were gazambi, do come to Mazana, Uba dambeza, we haradi. Begave, chedayando, ida, idana dona, dari bodo, dari bodradi. Came he, what who gama, gilida gama doma, we say what can say be pivot that here. A good lady to me, a good idea of my ways. I can say, deep feet with that here. Now we dig out, we then he lead the guapia dot, now we sat out, we sat on him lead the guapia dot. We were gazan, never an agis change of people with lado. Pity, don't can't hit that gem, pity, chanda gem to cashi, the Brahmazan, and Brahmazan go Uba dambiza, Bizon Kayo, say, we heard a deed, need highly. As in that evil, Gromyaji. But a man's and the Madigo wins up in Navy. But a man, Belanga, Winsor is Ragara, a teacher, the much at Machidole. Come at ten Liza Loma, as in the Liburda Gromyoga, and Johnny Lima and Wood at Matiji Pitis Ragara, a Tautari and Yahishiba, no? I don't go Honi Ragara, Uzinogara, Anabana, but the Behoni, Anabana Langa, the Joja, no? Anabana, maybe got the Madi Tirojiba, but if I got to make go, I will be the Permazan the Madi Saki, so just Sakiro, a carpalumule. Yes, I'm between Zani Dama with the Gaza, which are also BDs at Dukins, I say, Diga Gadaza, Pato, with an Adinia Serena, Sayda Santa di Moko, where he had the Uba Kamanadi Garo. The other Dama no better, what he did, the Hondi, the other Dama, we did the Obe Zandi, we did the Uba Tandi, we did the Abadaki Zandi, no Eon Bazana di Eon Gira, Medama, a hold of what Dambundi, hold of what, but he windy di. Any Bermazan Tomarigo, Winsor Lake, Winsor Vida Duga, Bermazan Mata. Tabi Changajaroma. Any Bermazan Machine Nandia Diego, the lousy Duga, like we shoot. Any Nandia Diego Piajinga, we dare, we Zara, BD, Duga, Ingagra, Pada, Urina, Dinya, Serena, say Santa Adivaca, Waria, Daddy Ubeka, Manadi Gara, so we sell such a long top yard. Any such a long good, the other Dama and Ubeda, what would he da Hondi? As in a dang delonzi, Eddie, the Hadigo, Bench of Madavi, Bench of Madari, Bench of Madari, the Jinga Bafimle, the other Dama, we did da Obe Zandi, Eddie, the Adi had, Tinin Jajaji, the Bido, Dunyanema, Pinidago, do ya? The Adi got Tinin Jajaji, Pinidago, do beat it, to the solution, no? The other Dama, we did that Obe Zandi, we did that Uba Dandi, we did that Abadagi Zandi. Eddie, the other got the lonely, Shuba, don't let the Chinkama. Pita go let him shasha did. Dinida go let him shasha did. Chokia Dora go let him shasha did. Did a kanjara papile. No Eon Bazana, the Eon Gira, Midama, Ahoda, Wadamuni, Hodwa, Bidi, Windy,
ဒီတရားတွေဒီရှိတော့ကမဖြစ်ဖက်ကုမယုတ်ကြည့်ဖြစ်ပေါ်လာတယ်ဖြစ်ပေါ်ပြီးတော့ချက်ချင်းချုပ်ပြောက်သွားတယ်လို့ဒါဒီဗုဒ္ဓဟာဒီလိုသိနေပါတယ်လို့ဒီလိုဘုရားကဝန်ခံပြီးခေါ်ထားတယ်နော်ခေါ်ထားပြီးမယ်လို့ရှေ့ဆက်ထားပါလေသောတေသူဓမေသူအနုပါယအနပါယသောတေသူဓမေသူအနုပါယအနပါယအနိတိတအပရိပါဒဝိပမုဒ္ဒဝိတံယောတဝိမရိယတိဂတေနာစေတသာဝိဟရတိ သောအတ္တိဩဒရိနိဒရဏန္တိပသနာတိတပ္ပုရိကာရအတ္တိဒေဝတာဟောတိဘာပြောလဲအဲ့ဒီပရမဇာနန္တရားတွေကိုဒီတလုံးစီတလုံးစီသူကပိုင်းခြားသိပြီးတော့ရှေ့ကမဖြစ်ဖက်နဲ့ကုမယုတ်ကြည့်ဖြစ်ပေါ်လာတယ်ဖြစ်ပေါ်ပြီးတော့ချက်ချင်းပြောက်သွားတယ်ဆိုပြီးတော့လက္ခဏာရေးသုံးတန်တိဝိပဿနာရှုနိုင်တယ်သင်ရှားရှားလည်းသိတယ်သိလိုက်တဲ့အချိန်ခါမှာသူကဘာဖြစ်လာလဲအဲ့ဒီတရားတွေအပေါ်၌သူကအနုပါယောရာ
ဒီတရားတွေပုံမှာတွေ့တာတတ်မှမဟုတ်လေထိုးချင်းခံမှသူ့တဏ္ဍာမှာမဖြစ်ဘူးဒီတရားတွေကဖြစ်ပြီးတဲ့ချက်ချင်းပြတ်တယ်မဖြစ်ခင်ကလည်းမရှိဘူးဖြစ်ပြီးတော့လည်းမရှိဘူးဒီတရားတွေအပေါ်မှာငါယုံမုန်းနေဆက်ဆုပ်တယ်မကြည့်ချင်ဘူးဆိုပြီးတော့ဖက်ခွာထွက်သွားတယ်ပုံစံမျိုးလဲသို့မဟုတ်ဒေါသဖြစ်ပြီးဖက်သွားတယ်စိတ်ထားမျိုးလဲမဖြစ်ဘူးအနဘာယနော်နောက်တစ်ခုကအနိတိတတဏ္ဍ
Sandamade, Sandaragan, Pochi Tamule, Mashibu. Widan Yoda Idiari aborted, Dreda Dam, Nida Gamaraga, Sadi, the body male, Lunil. Not a good Wimriadi, Gadina, Sidada, we hear it, Sidada, we hear it. Sanjumed Yadin, Duga Long Long, Widan Yoda, Wiba Moda. Idia Ragazade, Dreda Murimale, Lode, Widan Yoda, Sanjumed. Niranazare, and yet dear Din, Long Long Sindrahu, Mashibu. Wimri Yadi Gadina, Sidada, we hear it. A bain jam machine, say Taffy, Nini, eh? No? Bain jam machine, as Ragara, Gilida, she and Bain jam machine, look quiet, no? Gilida, machine, single, a bain jam, machine, single, Jorava, no? I don't Gilida, Gijan come out, a dog, don't have a messy party. We buy the young came out, then got up in Gilida, Genirago, Yasofia, you don't move it, no? Ari lo sei dami tu ka ni lai de a chin ka ja do ba phi le to athi odiri nidra na di pa sa na di di de a lon pyu at de thwa myaw ya tia do si ni de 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 law ne do thwa myaw ya long ngan kwin ma pi song de bu si set le bi nga thwa myaw chang tia di ko pyu lo ko si ni de de lo di lo athi nya tu ta na ma paw la de a twa ba phi le ta bu li gara a the devota ho di di lo athi nya ko ba a that that thak ka thak ka tu ka phit paw aw pyu lo de ပြုလုပ်တဲ့အဲ့အတွက်ဘာဖြစ်လဲရှင်သာရိပုတ္တရာရဲ့တန်တမ္မာဒီတဲ့အလွန်ထွံ့မြောက်ရာတရားထင်ရှားရှိနေတယ်ဆိုတော့ဒီအသိဉာဏ်ဒီပို့ပြီးတော့ခံရသွားတယ်ထက်ခံထက်ခံပဲသူကမိဝဲနေတယ်နော်အဲ့ဒီမှာဒါပရမဇာနဲ့ပတ်သက်ပြီးဘုရားဟောတာဟောတာတဲ့အခါကျတော့ဒီနေရာမှာတရားဆက်ချောင်လို့တရုပ်ထုတ်ပြီးတော့ဟောတာပါတယ်အဲ့ဒီဆက်ချောင်မျိုးတော့ပရမဇာနဲ့တရားတွေကိုအရှင်သာရိပုတ္တရာ
ကျင့်တဲ့ပုဂ္ဂိုလ်ကိုသူ့လိုပဲရှုရနိုင်မလဲလို့ဒီလိုတချို့ကလည်းကပ်ပြန်တယ်နော်ခொနေ့ကပြောခဲ့ပြီးပြီဒါဝကရိရှုမရဘူးဆိုလို့ဒါဝကရဲ့မှာနံပါတ်တစ်ဖြစ်တဲ့ဒါဝကကိုစည်ရင်ထုတ်နေရတယ်တို့တော့ရှင်သာတိဘုရားကညာကြီးလို့ရှုရတာပါတခြားပုဂ္ဂိုလ်တွေကသူ့လိုပဲရှုရနိုင်မလဲလို့ဒီလိုတချို့ကလည်းကပ်ပြန်တယ်နော်ခொနေ့ကပြောခဲ့ပြီးပြီဒါဝကရိုရဲ့သမဒနာစာရဖြစ
ကျန်တဲ့တော်ကတွေကတမျိုးဒီလိုခွဲရန်ချထားတာမရှိဘူးကြည့်ဒီလိုဆိုလို့ရှိရင်အရှင်သာရိပုတ္တရာကရောမြတ်ကြီးကတည်တာ 66လုံးပဲတည်ပါတယ်ဉာဏ်နဲ့ပရမဇ္ဇဏန်တရားတွေကအခုအာနာပါနဆိုလို့ရှိရင်36လုံးရှိမယ်ပေါ့ကရုဏာဇံတို့ဖြစ်ခဲ့မယ်ဆိုရင်ကရုဏာထပ်ထည့်36ရှိနေမယ်ဒီတော့ရှင်သာရိပုတ္တရာကရောမြတ်က66လုံးပဲရှိရတာကုကလကုတော်တွေကဒီစိတ်စိတ်တွေဒီအကုန်လုံးဘယ်လိုရှိရမလဲဒီလိုတော့မြင်ကြပြန်တယ်နော်
Eri ninja kiri, bola mazalu, digasiaroga, diniama, sentavare. Ubri banada diga. Nada diga zamina, nea conese, nea coma, sentar, no? Pelo sentale. Tola dana ewa seta domana gana, didan ewa tirina, wawu tabida, bawa da de uda, dra uba de indu na idre di wadandi. The cho bogo miaga, biojari, no? Belubiole, Tima Sejam Yopiasi and the Otobi Hojado Munidi, Sinariburda Gromiaga. Sejam Yodo Diadi Godalin, Lodi di Lodi, Niana Pincham, Madabiroma, Ubadana Shunira, Dajo. Sejam Yodo Diadi, Dali, Tochin Kama, Sinariburda Gromia, Adinian, Tinsani Bade, Jan Diadiga, Matinsava Bulo, Dilo de Chodicho, Bugurigar, Biojari, no? Tabina, do you want done a brace here or you want to do a note have you pointed? Savi Sigangaro. Waranaku masih tabi pobiade waragu ni dara api mandaya. Nau tabi pobiade waragu dale ni dara api mandaya ni dasabi sigame. Eri ma abri wara sobira duga tapointa belu pointa de. Wariya dadi gahani nasita indriya bawa daminya do dadabinya. Dadi gahani newa eganda nawaza bawa daminya do badri ariyosa yugala. Aloba do da satingihida, zana se do bada, priyabana da didan domana. Kirina sa doma wauta, na daminya do arada. Ta doma dina ubat hindu dina da gao don di abri. So we did look when that. Fabiole? Eddie Sajam yoda diari dema, waria bare. Dadi bare. Waria ne dadigo, yula ye. Lakana hara nidi nili gunaga jobi, no? Lakana jin, two yarigo bonsu bi piaga, hotbar. Wuria ne the digo, you lay in Wuria gala, Wuria in the race of any day tighted the other coop shit. The digale, the day in the race of any day tighted the other coop, eh? Shipper. Taja, in via bava daminya do, that abinya. In the jin, do nilo, Wuria ne the digo, you lay in the jin, do it, the ranet. Benya nabagule, then jobi, you do have a. In region, Duny Lelo, Piazinga, Bongido, Hodore. Not a cook. The nigger honey, Newaza, Eganda, Nawaza, Bava, Daminado, Badadi, Ariosa, Yugala. The nigger, you like Lucy, Eganda, Nawaza, Bava, Daminado. A view machine, Ega, Abje, a view machine. The nihale, Ega, a view machine, dear Soluraga, the divi, Agudo, Sima, Peroma, Machimu. Do a gong also, Dobana, that the mala, Shinne. The lady agaus of Domina de Fada, Sindalo Janire, Yugala said it, Senemu, Gaia Badadi, Seda Badadi, Gaia Luda Seda, Luda Gaia, Mududa Seda, Mududa Gaia, Gamina Dasida, Gamina Daga, Bagunya Dasida, Bagunya da, Gayu Zugada, Sedu Zugada, the Koso at the deserted Senelo Hale, Uganda, and Nawaza, Dule, Agudon, the Lolo Machine, agaus of the Fada, Sine, Taja. Ailo, Eganda, and now was agent, do need it, Lakanagin, do need it. Yugala said it, Sandalum Hale, a Jung and Bavare, Bong you up, Hare, no, not a good. The Nigo, you like it, Adre, Alobane, Adoda, you let Tavido, it rear, Papilule, Zana said you bada, Bria Banada, Ibramazans, Nandia, Ozu, Rema, Droha, a Jung winning a diary, Shinija, Hare, no, Taja. Mateli, Nibramazan and Yadigo, Juba don't that by ma. Juba don't that day, the Alunian, do ye look. Bonsu, Jongo, be Yazavia, Hodwaji, such a mood, the Hodwaji fitted. Very low, Juba don't that day by ma. Jani de Paramata, that such a loma, Junjani de Paramata, the Adiha, Shinaburta, Gromia, Adinama, Matela, Mamila Babulo, Paninama, Mabiohe Babu, so be a very serum Yaduga, so that is the illusion of her, no? Any challenge, Yabo, no? Yogi draw Gongara, Dina Yadigura, Gunsio, Shuba Dunda Yaro, Pipare. Shuba Dunda de Abaima, the lonely shoot at Nisnega, the cook. We bother now, Vanjay. The lonely, we bother now shoot at Nisnega, the cook. Kalaba, the Madana Corda, Bosu, Chongo shoot at Nisnega, the cook, Nakushi, and Nema. Adoza, Adigamiga, Yogi Bogo, Pika, you know, Galaba, Dambadana, Koso, Ade, Bosu, Chongo, Shure, Senego, Adobuba, Nobain Yatela in the Dlozi, Dlozi, Shuluga, Shuba, Tara, Quimbutar, no? Edo, we want a bayma, Nani Jaitaga, Shunan, good, you're not desired a bayma, Galo, Belo, Malay.
Nangamadango denzil and by my padagasa denzil and nisnega and the cook. Wiranagasa denzil and nisnega and the cook. At this day, when yanga sat denzil and nisnega and the cook, don't go see. Takanakan of Johnny, no? Either Eddie don't need yanga, maybe the jay and need the cune, denzia my pit. Eddie don't denzil and by my. When isnego at long view, Vira, Dina Dianity goes in the jar, denzia, male, male, Shinari Murda, Gromyaji. ชูบะตุกะตั่วดอมูเดนีสเนโกดานีหมี่พี่รออะตองพี่ออะรีนีสเนโกดีอนุบาระอะลุฏฏะอัตถกะระอุปริมาตานะตะอัตถกะระสามัญนะ 60 ဟိုပုခတ်တဲ့တော့မထင်းနဲ့ပေါ့လေသဘောပေါက်အောင်တော့ပြောရပါပြစ္ဆုတ်ကတဲ့တဲ့ကိုရှုရမယ်ဘောရာကုသရှုရမယ်သူကဒီလိုပြောနေတယ်အဲ့ဒီအချက်နဲ့ပတ်သက်လို့ယုတ်တရားတွေမှာတော့ပြစ္ဆုတ်ကတဲ့အောင်ရှုရင်ရှုလို့ရတယ်ယုတ်တရားလည်းရှိပါတယ်နော်ဘာဖြစ်လို့လဲအရှုခံကရုပ်ရှုနေတာကနန်းနန်းတရားနဲ့ရုပ်ကိုပြန်ရှုမှဖြစ်တော့ယုတ်တွေကိုပြစ္ဆုတ်ကတဲ့အောင်ရှုရှုလို့တော့ရနိုင်
ဆိုလို့ရင်ကတော့နန်တရားတွေကိုပေါ်ခိုက်ခွင့်မှာဒါမြင်အောင်ရှုရမယ်လို့ခေတ်ကတော့လွယ်လွယ်နဲ့ပြောကြတယ်တကယ်တမ်းရှုခွင့်ရှုတဲ့အချိန်ခါကျတော့ပေါ်ခိုက်မှာရှုလို့ရနိုင်မှာမလားမရနိုင်ဘူးမရနိုင်မှုဆိုတာကိုကြည့်ပါရှင်သာရိပုတ္တရာကိုရောင်မြတ်ကြီးရှုသွားတဲ့အခုပထမဇန်ကိုကြည့်ပထမဇန်ကိုပထမဝင်စားတယ်ဒါဇန်နန်တရားတွေဖြစ်နေပြီပထမဇန်မှထလိုက်တယ်အဲ့ဒီထလိုက်တဲ့အချိ
Yare, Piaga, Adija, Hong Kong, be haunted. Soon it is Singa, Basilello, Miro, the Bobby Beneda, Bobby, Domino, Dariga, so many you are lovely. The more we not in the Integrasam and Adonia, she said, and it simple Quinzo Tavar, no? The Bobby Beneda, Bobby, Domino, Dariga, so many you are lovely. Babio, as Edima, a Golum, Edit Golun and Gadinian and Sainagaro. We bother, Babe, no? We bother not Zoham, not what he got so with his is in Pit, Taligur of Matter. I don't put us in a big up, but good, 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 Manodariga Zawiti say as in got we bother yet the ago we bother and Zaw says that they don't say Lelo Nema Yuyabo, Nyambarabo. Nyaleba may be delayed by my son to Zawiti, don't say Lelo, Sima. Any Manodariga Zawiti say net D Zanandia go be unsure. A shoe ganga, Zanandia. Shoe needed says the diga Mahagudo, Manodariga Zawiti say Nagin Tula. Madhu. As you ganga, Zanandia, Ruba, good Brahmazans when you Ruba was right there. Aruba Zan is a login, eh? Aruba, dear. Shu needed Zosi diga, Kama was right there. Say the canna, the cook a drama, Jandu, Chinain, the Swan Sidra. Mashibu. Mashida Kajara, these are the Brahmazan Nandia diguish. Chin needed a chain kama. Mahagudu Manorariga Zawiti lo kwasu ade vipadana Zawariga Phipala Maphidehu Mahagudu Manorariga Zawiti lo kwasu ade vipadana Zawasite Phini Dhoma le Diparamaza Nandiyaga Tinsa Sini Dehla Ubatipe Nene Mashiro Ehi Mashire Di Nandiyago Bian Shulu Yagla Meyagula Yagli Nita Anizo Adiko Shuhirabe Ehi no Bezobam Dead, bore a kite glimmer, be on Sulu Yabamla. Yatimu, Nandiama, Peluma, Makinem. Ido, not a good sugar got up. Mabogan lansu, and Nagabe lansu, yat. Or chip, Mapikin lansule, yat. Chip, be that good lansule, yat. She said a kite glimmer on lansu in Sulu, Peluma, Mayanem. Mayanin and a badelu. Ubri banana, a degrazamina, Chosema, a dija, point avare, no? Velu quintale. It have banana, nyana, da, siwa, nyana, buddha, sa, mosi, da, ba.
Tanyanada, she needed Sigale, Dave, a sugangale, Dave. Nyandakurebo, she need a gale, a sugangale, Dinyame, she need a gale, Dinyame, any little Nyandakure, Pimugule, law, Jansi would do it. Nyana Buddha. Say they're gonna go at the man, Yanni, and Yaji, Yangu, Jidel, Yusa, Yusa, good law, Jansi Dabo, Lure Ubamalin and Sabi Point. Yada he didn't know what Ingulagi, that Ingulaga, not that got put it though. You want me what didn't you want, say, not that, say that, oh, but what he did, what bring over, not that got Zandi though. Didn't you want Ingulagi, not to lend your yapping, belly and that Ingulagan, to lend your yago, put it, don't do it, and don't hand that, that got Yatamadag on the ghetto. You want me what you do, darling, didn't you want, say, did not to save it, darling. Dada say Dada to say, O Bado, what Pimu Uba Golago, Tidi, what Timu Tiga La Golago, Bingo, what Piamu Bingo Lagon Zandi don't this and no, not the governing them, Amazon Navy. Dilan, you take good, let you deal and you'll never be on Tigi, Tilo Yala, Maya, Eddie Bones and Dame, eh? Disengo, Disengo, Bian Shuin, Disengo, Uba Tibingo, Beluma, Madinamo. Again, you didn't have a swing to do your visible and theater, Mamma. Hold on, visible, bore a chingalima, a shulu yara, Mandom. Good, disengo, disengo, shulu yanela. My name won't go deep, but when I got papilula, Nandia, you got but good chuni daga, Bonantani daga, Paramaza, Nandia. Paramaza Nandiaga, Ruba was Zanzi. Shuni, so with his eight gar, Mahagudo, Monodariga, so with his eight. With his jingle, the Kujin, Quachani, Jarema, Bowen Charagar, Talido, Yedalu, Manaimu. We didn't know Miai, Guani, no? We didn't do that, Madu. Tada, disengo, disengo, Shulu, Yad, as Lucy, and no. Say that can I deco a dream, Mago, but Yanni, a Yaji, she deserted, even you came to Ola. A shoe gum she did in Yanga, the cook, shoe needed in Yanga, the cook, Yanni Nakodongo, Yanu, Yangi, she did so that he bear you, she needed. You know, disengo, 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 Beluma, Tilo, Maya, the low, disengo, disengo, Beluma, Shulo, Maya, Taimu, no? Okay. Eon Dava, Danyana, Dam, Hose, Dava, Dada, Nyanta, shoe needale, Dinyame, a shoe gale, Dinyame, Nyanta Kurega, Yamido. A sugar lay hold it, sugar lay hold it, dillo, you some mugo, lo, Jansiva. Disain the disego, Jansunira, Moho, Yolo Yanga, no? Not a coup. Yediba Nadwe say Danny, Egada Obizio, Egana, say Dana, Egada Ovado, what did you have been over the Gabawaya Zanido? Yediba, a guy you can't do say Danny, say Namiodo, the Egado, the Viena tea up here, Obizio, Chica, Jabago Muga. Again, I say, then I'm the hood of the egg, I say that.